မချတေးခင်က USCIS ထုတ်ထားတဲ့တည်င်းတစ်ခုစီမီစစ်ကတစ်ခုကျွန်တော်တို့မြန်မာတိုင်းရင်းသားတွေနဲ့ဆိုင်လို့ဒီ line ပေါ်အောင်နဲ့ကျွန်တော်တင်ပြပေးမယ်နော်အရင်တော့ဆိုရင်ကျွန်တော်တို့ green card တက်တာကုန်ခံနေပြီဆိုရင်နိုင်ငံသားလျှောက်လောက်ရှောက်ထားတာတော့ green card ကိုအူဆုံးပြန်ပြီးတော့ renew ရတယ်ပြန်လျှောက်ရတယ်နော်ဒါပေမဲ့အခုတလောအပြောင်းလဲတွေရှိတယ်ရေအတိအကျပြောရမယ်ဆိုရင် December 17ရက်2022ကစပြီးတော့ green card တက်တာကုန်သွားတာတော့เนาะနိုင်ငံသားလျှောက်လောက်ရှောက်ထားပြီးသားဆိုလို့ရှင်တော့ green card ဒီတန့်ပိုက်စာအကုန်ခအချိန်ကုန်ခပြီးတော့ရှောက်စာမလို့ပေါ့เนาะဘာလို့ဆိုတော့ December 12ရက်နေ့ကစပြီးတော့ရှောက်ထားတယ်နိုင်ငံသားလျှောက်လောက် green card အတွက်ဆိုရင် automatic တက်တာ24လသူတို့တိုးပြီးတာပေါ့เนาะပြောရှင်တာက December 12ရက်နေ့ကနေစပြီးတော့နိုင်ငံသားလျှောက်လောက်ရှောက်ထားပြီးရှောက်ထားမယ်ဆိုလို့ရှိရင်တီးတာပိုက်စာကုန်ခအချက်ကုန်ခပြီးတော့ green card တက်တန်းတိုးစရာပြစရာရှောက်စရာမလိုဘူးပြောချင်တာเนาะနောက်တစ်ခုထပ်ပြီးတော့တိပေးချင်သေးတာက green card ပေါ်ကရေးထားတဲ့တက်တန်း6လ9လ8လလောက်ပဲကျန်တော့တယ်ဆိုရင်ပြရှောက်လို့ရပြီเนาะတက်တန်းပြတိုးလို့ရပြီပြောတာ green card ကုန်ခနည်းအထိမဆောင်နဲ့